မြန်မာစာဒီဒုစာမြန်မာစကားဒီဒုစကားဆိုတဲ့ပုံစံနဲ့ပဲသွားပြီးတော့ချင်းကပ်နေတဲ့ဟာမျိုးတွေကျွန်တော်တို့တွေ့နေရတယ်။အကြောင်းအသေးအကြီးတွေပေါ့ဒါအားလုံးကျွန်တော်ခံမှန်းလာတော့ကျွန်တော်တို့ရဲ့အတွေ့အကြုံအရဆိုလို့ကျွန်တော်အနည်းဆုံး200ပတ်ချလဲတော့ရှိတယ်ပေါ့ထိုက်တဲ့နိုင်ငံလုံးမှာအစိုးရအနေနဲ့တခြားပြည်နယ်တွေမှာပါအဲ့ဒီရှစ်ပြောင်းလို့တမကျောင်းတွေကိုစီစစ်ဖို့စစ်ဆေးဖို့ဆိုတဲ့ညွှန်ကြားချက်တွေထွက်လာတယ်။ဟိုမလွဲတာမရှောင်တာလို့သွားလုံပြလိုက်ရတယ်လို့ကျွန်တော်နားလဲတယ်။နောက်တစ်ချိန်တည်းမှာပဲကျွန်တော်နားလဲတာထိုင်းအစိုးရဒီထိုင်းလူဖွဲ့စည်းဒီရှစ်ပြောင်းကလေးငယ်တွေရဲ့ပညာရေးကိုတစုံတရာကျွန်တော်တို့တင်ခွင့်ရအောင်တော့စီစဉ်ဆောင်ရွက်လိမ့်မယ်လို့ကျွန်တော်အနေနဲ့ယုံကြည်တယ်။ရဲတွေအားစားမိဘတွေကိုလိုက်ပြောတယ်။မင်းတို့ကလေးတွေ78နှစ်မပြည့်ခင်အလုပ်မခိုင်းနဲ့တော့ပြီးလို့ရှိရင်ဟိုမှာကျွန်တော်တို့ FD ကျောင်းကိုပို့ဆိုပြီးတော့တခါကျတော့ရဲတွေကိုယ်တိုင်ကကလေးတွေကိုခေါ်ပြီးတော့ကျွန်တော်တို့ကျောင်းလာပို့ပေးတယ်။အရင်တော့ move forward အခုကျတော့ဒီ people party ပေါ့နော်။အဲ့ဒီပြည်သူ party ဆိုတဲ့ဟာတို့ကအဲ့ဒီဟာနဲ့ comedy ပေါ့လေကျွန်တော်တို့ဒီရှင်ပြောလို့တမနဲ့ဒီဒုက္ခတွေပြောဆိုင်ရာ comedy လိုမျိုးပေါ့။အဲ့ဒီ comedy ရနေပြီတော့ဒီကျွန်တော်တို့လွတ်တော်မှာဆွေးနွေးဖို့ရှိတယ်။လက်ရှိကိုအဆိုးရပါလို့ပြောနေတဲ့လူတွေအနေနဲ့ကတော့ပို့ပြီးတော့တောင်းဝင်ရှိတယ်လို့ကျွန်တော်အနေနဲ့ပြောချင်ပါတယ်ဟုတ်။ဟုတ်ကဲ့ကိုထူးချစ်ခင်ဗျာအခုကျွန်တော်တို့ထိုင်းနိုင်ငံတောင်ပိုင်းဆူရက်ဌာနီပြည်နယ်မှာပေါ့နော်ဒီဗမာစာသင်ကျောင်းဖြစ်တဲ့မြစ်တာရိတ်စာသင်ကျောင်းကိုထိုင်းအစိုးရကဒါတရားမဝင်ဆိုပြီးတော့စက်တင်ဘာ9ရက်နေ့ကပိတ်လိုက်တယ်ဆိုတာသိရပါတယ်ဒါအပြင်အခုဒီကနေ့မှာထပ်ပြီးတော့နောက်ထပ်ကျောင်းပေါ့နော်စုစုပေါင်း6ကျောင်းရှိပြီပြောတယ်မြန်မာရွှေပြောင်းအလုပ်သမားတွေရဲ့တာသမီတွေရဲ့သင်ကြားပေးတဲ့ကျောင်းပေါ့ဆိုတော့ဟိုသိသမျှတော့တရားမဝင်ဖွင့်လို့ဖမ်းတယ်လို့ကျွန်တော်တို့ဟိုပိတ်တယ်လို့သိရတယ်လေဆိုတော့ဘာကြောင့်အခုလိုမျိုး seriously ပေါ့ထိုင်းဆိုကလှုပ်လာလဲအခြေအနေတွေကဘာတွေထူးနေလဲအဲ့ဒီမှာဆိုတော့ကိုထူးချက်ကလည်းဒီ FD ပေါ့နော် foundation နဲ့အခုလိုမျိုးကြောင်းဖွင့်လာတာဆိုတော့ဟိုလက်ရှိမြေပြင်မှာအခြေအနေတွေဘာတွေရှိတယ်ဆိုတာဟိုအချင်းချင်းဟိုပြောပြပေးစီလိုပါလေဗျာဟုတ်ကဲ့လက်ရှိအခြေအနေကတော့ဗျာကျွန်တော်တို့ဆူရတ်ထာနေမှာရှိတဲ့အဓိကအစိုးရပြောတဲ့မြစ်တာရိတ်ပေါ့နော်ကျောင်းသားဥယျာဉ်ဟို1250လောက်ရှိတယ်လို့ပြောတဲ့ကျောင်းကျွန်တော်ကိုယ်တိုင်လည်းပြီးခဲ့တဲ့ဒီနှစ်ထဲမှာကျွန်တော်သွားပြီးတော့သွားလေ့လာခဲ့ပြီးတဲ့ကျောင်းပါပဲလားအဲ့ဒီကျောင်းကိုကျွန်တော်တို့ဆက်ပြီးတော့ပေါ့နော်ဒါဟိုဝင်ဖမ်းတယ်ပေါ့ဗျာဒါဆိုသတင်းစာရှင်းလင်းပွဲမှာအဓိကတော့ဆိုတော့ပြောတဲ့ဒီသူတို့ထိုင်းဆိုးကြကတတ်မှတ်ထားတဲ့ကျွန်တော်တို့ဒီပုပ်ကလေးကကျောင်းများတည်ထောင်တဲ့မူပိုင်ခွင့်မကိုက်ညီတာရဲ့သူတို့ရဲ့ထိုင်းလူမှုကွန်ရက်တွေမှာကျွန်တော်တို့အဲ့ဒီကျောင်းမှာမြန်မာနိုင်ငံတော်တချင်းကိုသူတို့အနေနဲ့ဒါထိုင်းချုပ်ထိုင်းလူမျိုးတွေမချင်တဲ့လူတိုင်နေဆိုတော့အဲ့ဒီအခြေခံဒီပေါ်မှာမူတည်ပြီးတော့ကျွန်တော်တို့ဟိုပိတ်တယ်လို့ပြောတယ်။ဒါပေမဲ့ကျွန်တော်တို့စိုးရိမ်တာကအဲ့မှာရေးထားတယ်သူတို့ဒေသရှင်လင်းမောင်မှာထပ်ရေးထားတာဒီအဲ့ဒီရဲ့ကျောင်းပိုင်ရှင်ကျောင်းပိုင်ရှင်ထိုင်းလူမျိုးရဲ့နောက်ပြီးတော့အဲ့ဒီဆရာဆရာမတွေပါဟိုကျွန်တော်တို့ဒီတရားဆွဲဆိုမှုပြင်ဆင်နေတယ်ဆိုတဲ့ဟာမျိုးပြောတယ်။နောက်တစ်ခုကအဲ့ဒီတစ်ချိန်တည်းမှာပဲကျွန်တော်တို့အစိုးရအနေနဲ့တခြားပြည်နယ်တွေမှာပါအဲ့ဒီရှစ်ပြောင်းလို့တမကျောင်းတွေကိုစီစစ်ဖို့စစ်ဆေးဖို့ဆိုတဲ့ညွှန်ကြားချက်တွေထွက်လာတယ်ကျွန်တော်တို့အခုကပြဿနာကကျွန်တော်တို့အစောပြဆူရတ်ခိုင်ထဲမှာဟိုရှိတယ်ဆိုတော့ဒီဟိုကျိုးပေါ့ဗျာဒီဖန်ငါလိုမျိုးကျိုးတော့မှာပဲသူတို့ကအဲ့မှာရှိတယ်သူတို့ ਨੇ ဒီအရှိတောင်းလို့ဒီမှာကျောင်းတွေပါပိတ်တယ်ပေါ့အလုံးပေါင်း6ကျောင်းပေါ့ဘာဖြစ်လို့ဆိုတော့အစောပြတဲ့မြစ်တာရိတ်ကတော့သူကပုတ်ကလေးကကိုပိုင်ကျောင်းလိုမျိုးဖြစ်တယ်တခြားကျောင်းဝဆယ်ဆံမတွေကကျွန်တော်တို့ ਨੇ ဆက်ဆက်ပြီးတော့သူတို့ဒီဟိုကျွန်တော်တို့ဒီဆရာဖြစ်တင်နန်းတွေပါတွေကိုသူတို့လာတက်တယ်ကျွန်တော်တို့ ਨੇ အဲ့လိုမျိုးပူပေါင်းဆောင်ရွက်တယ်လို့ပြောလို့ရတဲ့ကျောင်းတွေပေါ့အခုဒီတခြား၅ကျောင်းကတော့လေဆိုတော့ဒါကတော့လက်ရှိအခြေအနေပဲအဲ့ဒါကြောင့်မလို့ကျွန်တော်တို့ကအခုကဒီကျွန်တော်တို့ရှစ်ပြောင်းကလေးငယ်တွေအတွက်ကျောင်းဖွင့်ထားတဲ့ကျောင်းတွေအကျောင်းအသေးအကြီးတွေပေါ့ဒါအားလုံးကျွန်တော်တို့ခံမှန်းလာတော့ကျွန်တော်တို့ရဲ့အတွေ့အကြုံအရဆိုလို့ကျွန်တော်အနည်းဆုံး200ပတ်ချလဲတော့ရှိတယ်ပေါ့ထိုက်တဲ့နိုင်ငံလုံးမှာအဲ့ဒီရဲ့ကျောင်းတွေရဲ့အခြေအနေကလည်းဟိုကြီးလန့်စားစားလို့ဖြစ်တယ်ဆိုရင်လည်းဒါကျွန်တော်အစောကပဲလွန်ခဲ့တဲ့2နာရီ3နာရီလောက်ပါပဲဟိုကျွန်တော်တို့ဒီဘန်ကောက်နားမှာဟိုကျောင်းလေးတွေဖွင့်နေတယ်ဟုတ်ဆရာဆရာမဆယ်ယောက်လောက်ကျွန်တော်ကျွန်တော်လာဆွေးနွေးရလာအကြံဉာဏ်တွေယူကြတယ်ပေါ့နော်အဲ့လိုမျိုးခြေနေဖြစ်တယ်ဆိုတော့ဒါကြောင့်မလို့ဒါကတော့ဒီတခြားကျောင်းတွေကိုဘယ်ချိန်မှာတခြားပြည်နယ်တွေမှာဘယ်ချိန်မှာစစ်ဆေးမယ်ကျွန်တော်တို့ကျောင်းတွေကိုလည်းလာရောက်စစ်ဆေးမယ်ဆိုတော့ကျွန်တော်တို့ဟိုမသိသေးဘူးဒါကျွန်တော်တို့ကတော့ကျွန်တော်တို့ကျောင်းတွေကတော့ကျွန်တော်ဆက်လက်ဖွင့်နေပါတယ်ဒါကျွန်တော်တို့ဒီပညာရေးလုပ်ငန်းလုပ်နေတာကျွန်တော်တို့ဒီ2005ခုနှစ်ထဲကဆိုတော့ကျွန်တော်တို့19နှစ်ရှိပါပြီကျွန်တော်တို့လည်းအားလုံးပဲဒီနိမလမ်းမှန်နဲ့သူတို့တတ်မှတ်ထားတဲ့ပုံစံနဲ့ကျွန်တော်တို့ကြိုးစားပြီးတော့ဆောင်ရွက်နေတာဖြစ်တယ်။ဒါကြောင့်မလို့ကျွန်တော်တို့အနေနဲ့ကတော့ဒါတိတ်ပြီးတော့ဆိုးရင်စာမရှိဘဲနဲ့ကျွန်တော်တို့အခုတော့ကျွန်တော်တို့ကျောင်းကိုဆက်လက်ဖွင့်ထားတာဖွင့်ထားတယ်လို့ကျွန်တော်တို့ပြောလို့ရပါတယ်ဗျာ
ဟုတ်ကဲ့ဟုတ်ကဲ့ကိုထူကြီးအခုအခြေအနေတွေက CDS ဖြစ်လာတာပေါ့နော်ထပ်ထပ်ပြီးသူတို့စစ်ဆေးမယ်ဖမ်းနိုင်လည်းလုပ်နေပြီဆိုသူတို့ပြောတဲ့တရားမဝင်ဘူးဆိုတဲ့အချက်လက်ပေါ့ဘလို့အချက်လက်မျိုးတရားမဝင်ခေါ်တယ်သူတို့မှတ်ပုံမတင်တာလားသူတို့ကြောင်းစရာမခေါ်တာလားကိုယ့်အောင်ဖြစ်တယ်လို့ကိုယ့်အောင်ကိုယ့်အတိုင်းဝိုင်းလေးမှာပဲဖွင့်တာကိုဆိုလိုတာလားအဲတရားမဝင်မှုကိုထိုင်းဆိုတာဘလို့သတ်မှတ်တာလဲဗျာဟုတ်ကျွန်တော်တို့နားလဲတာပေါ့ဗျာဒါကျွန်တော်တို့ကိုလည်းရှင်းရှင်းလင်းလင်းနားလဲပါတယ်တရားမဝင်ဘူးဆိုတာကတော့ကျွန်တော်တို့ဗျာဥပမာအဖြစ်ကျွန်တော်တို့ဒီရှေ့ပြောင်းလူသမားတွေကိုသူတို့တတ်မှတ်ထားတဲ့အလုပ်တွေရှိတယ်ဗျာဒါ40ပတ်ချတယ်လောက်ရှိတယ်ဥပမာပြအလုပ်အကင်တွေပေါ့နော်ဒါတွေကအောက်ခြေမင်းအလုပ်တွေပဲအဲ့ဒီထဲမှာမပါတာကတော့ကျောင်းဆရာမဆိုတဲ့အလုပ်ကတော့ပါမှာမဟုတ်ဘူးအဲ့ဒါဆိုလို့ရှိရင်လည်းဥပမာသူတို့တကယ်လို့အပြစ်ပေးအေးအေးယူခြင်းလေဆိုလို့ရှိရင်အဲ့ဒီကိစ္စလည်းဒါတော့အပြစ်ပေးအေးအေးယူလို့ရတဲ့ကိစ္စဖြစ်တယ်နောက်တစ်ခုကထိုင်းနိုင်ငံမှာကကိုမှတ်ပုံတင်ထားတဲ့အလုပ်ကိုပဲလုပ်ရတယ်တကယ်လို့ကိုတက်ထွေးနိုင်ငံကပယံသမားလို့မှတ်ပုံတင်ထားလို့ဆိုလို့ရှိရင်ကိုတက်ထွေးနိုင်ငံကပယံပဲလုပ်ရမယ်အဲ့ဒီမှာသွားပြီးစပွဲထိုးသွားလုပ်တယ်ဆိုလို့ရှိရင်ဒါကိုတက်ထွေးနိုင်ငံကိုအပြစ်ပေးအေးအေးယူရတယ်ဒါကျွန်တော်ဆိုလိုချင်တာအခြေခံအခြေအနေလေးတွေဒါကြောင့်မလို့ကျွန်တော်အနေနဲ့ပြောတာဒီရွှေပြောင်းအလို့သမားကလေးငယ်တွေရဲ့ကျွန်တော်တို့ကြောင်းတွေပဲဖွင့်ဖွင့်တချို့ကျွန်တော်တို့ဖွင့်ပြေးလုပ်ငန်းတွေပဲလုပ်လို့အဓိကအရေးကြီးတာကကျွန်တော်သူဥပဒေကိုလည်းတက်နိုင်တဲ့ဘက်ကကျွန်တော်တို့လေးစားလိုက်လာမှာဖြစ်တယ်လို့ဒေတာကန်ထိုင်းလူမျိုးတွေရဲ့သဘောတူညီချက်ရအောင်ကျွန်တော်တို့မှာတက်နိုင်တဲ့လောက်နီလန်မျိုးစုံနဲ့ကျွန်တော်တို့သူတို့နဲ့ပူးပေါင်းဆောင်ရွက်နိုင်အောင်ကျွန်တော်စူးစမ်းရမယ်နီလန်မျိုးစုံဆိုတာကျွန်တော်တို့အဲ့ဒီဒေတာနဲ့ပတ်သက်တဲ့ကျွန်တော်တို့ဒီကိုပြောနေဆိုတာနဲ့လူတွေနဲ့ဆက်သွယ်တာပညာရှင်တွေနဲ့ကျွန်တော်တို့ဟိုကျွန်တော်တို့ဆက်သွယ်ပြီးတော့ပေါင်းစည်းတာအဲ့ဒီဒေတာရဲ့ဖွံ့ဖြိုးရေးကိစ္စတွေကျွန်တော်တို့ပူးပေါင်းဆောင်ရွက်တာအဲ့ဒီကိစ္စတွေအခြေခံကျွန်တော်ဆက်လုပ်အောင်မယ်အဲ့ဒါဆိုလို့ရှိရင်တော့သူတို့ကတကယ်လို့ဥပဒေကတော့ရှိနေလို့ရှိရင်တော့ပဲကျွန်တော်တို့တစုံတရာလုပ်ပိုင်ခွင့်ရှိနိုင်တယ်ဥပမာကျွန်တော်ဆက်ပြီးတော့တည်ခဲ့တဲ့အဲ့2005ခုနှစ်ကဆိုလို့ရှိရင်ကျွန်တော်အဖွဲ့အစည်းလည်းတရားဝင်မှတ်ပုံမတင်ရသေးဘူးကျွန်တော်တို့မှလုပ်ရဆရာသမားတွေကလည်းလက်မှတ်မရှိဘူးအဲ့ဒီဒေတာကျွန်တော်တို့ထိုင်းအဖွဲ့အစည်းတစ်ခုကနာမည်ခံပြီးတော့ကျွန်တော်တို့လုပ်ပိုင်ခွင့်ပေးတယ်နောက်ပြီးတော့အဲ့မှာဒေတာကန်ထိုင်းလူမျိုးတွေနဲ့ကျွန်တော်တို့ပိတ်ဆက်ပေးတယ်ဒါကျွန်တော်တို့ကလည်းရှင်းပြတယ်ဒီကကျွန်တော်တို့ဟိုဒီကလေးတွေကကျွန်တော်ကလေးတွေကိုချိန်ပေးတာပါသူမိဘတွေကအလုပ်သွားလုပ်တဲ့အချိန်မှာဒီကလေးတွေအန္တရာယ်ရှိပါတယ်ရှောက်သွားတယ်တချို့ဆိုတကယ်အန္တရာယ်ရှိခဲ့တယ်ဟိုရောဘတ်ချန်တွေကကလေးဆိုအက်ဆစ်တွေလောင်းပြီးတာဆိုကျွန်တော်အဲ့လိုအချက်လက်လေးတွေနဲ့သူတို့ရှင်းပြတယ်ပေါ့ဗျာဆိုလိုချင်တာကျွန်တော်တို့လူသားချင်းပေါ့ဗျာကျွန်တော်တို့တစုံတရာနားလည်လောက်အောင်ကျွန်တော်ကဒီလူတို့ကိုကျွန်တော်အခြေခံပြီးရှင်းပြရမယ်ဒါမဟုတ်ဘဲနဲ့ဒါတချို့ပေါ့ဗျာဒါကျွန်တော်ပြောသင့်လို့ပြောတယ်လို့ပဲဟိုကျွန်တော်ဟိုပြောပါမယ်တချို့ကျွန်တော်မြန်မာဟိုဒီရှေ့ပိုင်းသူမပညာရေးလုပ်တဲ့အဖွဲ့အစည်းတွေကကျွန်တော်တို့ကိုယ်ပိုင်ကျောင်းတွေလူမျိုးကျွန်တော်တို့တည်ထောင်ပြီးတော့လုပ်နေတာတွေ့ရတယ်တကယ်ကိုစီးပွားရေးဆန်ဆန်လုပ်နေတာတွေ့ရတယ်တချို့ဆိုလို့ရှိရင်သူတို့ရဲ့ပေးတတ်တဲ့ကျောင်းတွေကဥပမာဖြစ်ဟိုတစ်လကိုအားလုံးပြီးတော့5 6,000ထိပေးရတာထိကျောင်းတွေရှိတယ်ဆိုတော့အဲ့ဒါတွေကတကယ်ကိုစီးပွားရေးဆန်တာလားရှိတယ်နောက်တစ်ခုကအ ਨੇ ဆုံးပြကျွန်တော်တို့ဟိုထိုင်းဆရာသမားတွေထိုင်းဆရာသမားတွေကြောခန့်ရမယ်ဒါကျွန်တော်တို့အများအားဖြင့်ပြောတယ်ထိုင်းစကားကကျွန်တော်တို့ migrant တွေရဲ့တကယ် survival language ဆိုတာကျွန်တော်တို့တကယ်လှုပ်ရှားရှင်သန်လူရတဲ့ဘာသာစကားဖြစ်တော့ကျွန်တော်တို့အဲ့ဒါကိုလုပ်ရမယ်ဒါကိုတချို့ကတကယ်ကိုယ့်မြန်မာသင်ယူညွှန်းတယ်မယ်မြန်မာစာဒီတို့စာမြန်မာစကားဒီတို့စကားဆိုတဲ့ပုံစံနဲ့ပဲသွားပြီးတော့ချဉ်းကပ်နေတဲ့ဟာမျိုးတွေကျွန်တော်တို့တွေ့နေရတယ်ဒါကလည်းကျွန်တော်တို့တစ်ဖက်နိုင်ငံမှာကျွန်တော်ကလာနေတဲ့အချိန်မှာဒါကျွန်တော်တို့အင်မတန်မှဒါသတိထားမဲ့ဟိုအချက်လက်လို့ဒါကျွန်တော်တို့ရဲ့အတွေ့အကြုံကကျွန်တော်အနေနဲ့ပြောချင်တယ်ဟုတ်ကဲ့ပါโอเคโอเดต้ากันนี่เนี่ยเราอศีลปีอย่างหมดเนาะซีโยมาแต่มันก็ได้เฉ็ดป่ะโอ้นอกตะคู่เราตีกินตาดิอะกูต่ายจ้าได้เคสกาโอ้เมตตายิกဆိုတဲ့เจ้ามาตรุต่ายจ้าได้วิดีโอคลิกกาတဲ့โอ้မြန်မာနိုင်ငံတော်တချင်းတီဆိုနေတာကိုထည့်ပြီးတိုင်တယ်လို့သိရတယ်ဒါဒါလဲဟိုကျွန်တော်သိကျင်တာပေါ့နော်သူတို့ကဒီတချင်းကိုဒီဒေသခံတွေကလက်မခံတဲ့သဘောလားမသိဘူးဒါတစ်ချက်ပေါ့နော်နောက်တစ်ခုကအရင်တော့ကဆိုလို့ရှိရင်ဒီလိုမျိုးကျွန်တော်မကြဘူးเนาะပညာရေးဆိုဦးစားပေးတယ်ဟိုကလေးတွေဆိုပညာသင်ကြားခွင့်ရှိတဲ့အတွက်ထိုင်းကလိုက်လောပေးတယ်ကြားတယ်အခုမှဖြစ်တယ်ဆိုတော့မြန်မာနိုင်ငံမှာဖြစ်တဲ့နိုင်ငံရေးပဋိပက္ခတွေကြောင့်ဒီဘက်မှာဟိုကျွန်တော်တို့သိန်းကနန်းလောက်ထိထွက်ပြေးလာတဲ့လူတွေရှိတာဟိုဒီကိစ္စတွေကြောင့်ပေါ့နော်ဟိုနိုင်ငံရေးကိစ္စရောတခြားကိစ္စရောအဲ့လိုရှုပ်ထွေးမှုတွေကြောင့်အခုလိုဒီကျောင်းတွေမှာပတ်သက်မှာဆိုလို့ရှင်းတာမျိုးရောဟိုဒီလိုအခြေအနေမျိုးလည်းဖြစ်နိုင်တာပေါ့လေဆိုအဲ့ဒါနေတော့ပတ်သက်နိုင်တာခုနကနိုင်ငံတော်တချင်းအောင်ပတ်သက်နိုင်တာအဲ့ဒါလေးကိုကိုတူးရှင်းဟိုတည်တဲ့လောက်လေးရှင်းပြပေးပါဗျာဟုတ်အစောပြောတော့ဘောဒီနဲ့ပထမတစ်ချက်ပေါ့ဗျာဟိုသူများရဲ့နိုင်ငံဗျာအဲ့ဒါသူရဲ့ကျွန်တော်တို့ရဲ့အချုပ်အခြာနိုင်ငံအစောတန်ယုံနေတဲ့မှာပဲကိုယ်နိုင်ငံတော်တချင်းတို့အလံတော်တို့လွှင့်ထူဆိုတာမျိုးကြီးကျွန်တော်တို့နားလည်တယ်လေဆိုတော့သူများနိုင်ငံရဲ့သူများရဲ့ဒီဟိုပြပုံထဲမှာနေပြီးတော့ကိုယ်နိုင်ငံတော်တချင်းဆိုတာလည်းဒါကျွန်တော်တို့ကြောင်းနေမှာလည်းအရင်တော့လေပြီးတော့ဒါဆိုခဲ့တဲ့ဟာမျိုးကြီးလည်းကျွန်တော်တို့ကြုံခဲ့ရပါတယ်ဒါပွင့်လင်းပြောတာဒါပေမဲ့
ကိုကျွန်တော်အစောပြောသလိုအဲ့ဒါကတို့တို့ဆိုနေလို့ရှိရင်လည်းပြဿနာတော့မရှိဘူးအစောပဲလူမှုကွန်ရက်ကိုရောက်သွားတော့တချို့ထိုင်းမျိုးချစ်တွေဖြစ်နေတယ်ကျွန်တော်တို့တွေထိုင်းကျွန်တော်တို့ဒီရွှေတော်လူမျိုးတွေကိုမုန်းတဲ့လူတွေဖြစ်နေတယ်အဲ့ဒီမှာတို့အဲ့ဒါတွေကိုတို့လူမှုကွန်ရက်မှာကျယ်ကျယ်ပြန့်ပြန့်ပြောနေတာတွေဆိုနေတာတွေကျွန်တော်တို့တွေ့ရတယ်နောက်တစ်ခုကဒါခင်ဗျားပြောသလိုပဲဒီကျွန်တော်တို့ပြည်တွင်းကနေပြီးတော့ဒီလက်ရှိနိုင်ငံကြီးချီနေရဒီရွှေတော်လူမျိုးတွေလည်းနှစ်ဆသုံးဆတိုးလာတယ်လို့ကလေးတွေကလည်းတစ်ခါလဲနှစ်ဆသုံးဆတိုးလာတယ်လေဒါကြောင့်မို့အဲ့ဒါတွေကိုလည်းသူတို့ရဲ့ပြောတဲ့အမျိုးသားလူကြုံရေးကိစ္စကိုပန်ပြတယ်ဒါဒီနေရာမှာလက်မဟုတ်ဘူးတချို့နေရာတွေကျွန်တော်မဲဆောက်တွေ့မှာလဲကျွန်တော်တို့တချို့စားတော့ဆိုင်နေတချို့လုပ်ငန်းတွေဝင်စစ်ဆေးတာတွေဖန်ဆီးတဲ့ဖန်ဆီးတာတွေအခု online ဈေးရောင်းတာတွေလည်းဖန်ဆီးတာတွေရှိတယ်ဒါလည်းပွင့်လင်းပြောမှာဆိုကျွန်တော်တို့လူမျိုးတွေကိုယ်နိုင်ကသူများနိုင်ငံမှာသူများဥပဒေရသတ်မှတ်ထားတဲ့ဟာတွေမလိုက်နာပဲနဲ့ချိုးဖောက်နေတာမျိုးတွေလည်းကျွန်တော်တို့တွေ့ရတယ်ကျွန်တော်ပြောချင်တာတော့အဲ့ဒီပုံမှာပဲအခြေခံပြီးတော့ကျွန်တော်တို့ဒီအင်မတန်မှဗျာဒါအတော်တော်အထီးခိုက်ဟို sensitive အထီးခိုက်မခံတဲ့ဒီပညာရေးလုပ်ငန်းမျိုးမှာသူတို့ခင်ဗျာလည်းဟိုမလွဲတာမရှောင်တာလို့တော့လုတ်ပြလိုက်ရတယ်လို့ကျွန်တော်နားလဲတယ်နောက်တစ်ချိန်ထဲမှာပဲကျွန်တော်နားလဲတာထိုင်းဆိုရသည်ထိုင်းလူဖွဲ့စည်းသည့်ရွှေပြောင်းကလေးငယ်ရဲ့ပညာရေးကိုတစုံတရာကျွန်တော်တို့တင်ခွင့်ရအောင်တော့စီစဉ်ဆောင်ရွက်လိမ့်မယ်လို့ကျွန်တော်အနေနဲ့ယုံကြည်တယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ဒီ2005ခုနှစ်ကလည်းစသသူတို့ပြောတဲ့ဒီပညာရေးဒီအားလုံးတက်ဖြစ်ရမည် Education for All ဆိုတဲ့ policy ကလည်းရှိထားပြီးသားဒါကြောင့်မလို့ကျွန်တော်အနေနဲ့ကတကယ့်ကိုယုံကြည်တယ်ဒါပေမဲ့ကျွန်တော်တို့တစ်ခုပဲကျွန်တော်တို့ရွှေပြောင်းလူသမားကလေးငယ်တွေအကြောင်းကိုဖွင့်တဲ့လူပုဂ္ဂိုလ်အဖွဲ့အစည်းတွေတော့သူစနစ်တကျကျွန်တော်တို့ဒီကြီးချက်သတ်မှတ်လိမ့်မယ်စနစ်ကျတဲ့ကျွန်တော်တို့မူဝါဒရေးရည်ထွက်လာပြီးတော့သူတို့အဲ့လိုမျိုးတော့တစုံတရာတင်းကျပ်ပြီးတော့ခွင့်ပြုနိုင်လိမ့်မယ်လို့ကျွန်တော်အနေနဲ့ညွှန်လဲပါတယ်โอเคအဲ့တော့ကိုထူးจิตတို့အခု FED Foundation ရတယ်ဒါ migrant ကလေးအတွက်တကယ်ကျောင်းဖွင့်တာတော်တော်လေးအောင်မြင်နေပြီတော်တော်အောင်မြင်နေတယ်လို့ကျွန်တော်သိရတယ်နိုင်ငံခြားကျောင်းတွေလည်းချိတ်ဆက်တယ်ထိုင်းကျောင်းတွေလည်းချိတ်ဆက်ပြီးအရွယ်ရောက်လူပို့ပေးတယ်အောင်မြင်တဲ့ကလေးလည်းအများကြီးထွက်လာတယ်ဆိုတော့တကယ်ကိုစနစ်ကျ run နေတာပေါ့နော်အဲ့တော့ဟိုအချိန်ရမဆိုရှင်းပြပေးလို့ရမလားတခြားကျောင်းတွေပါဟိုအကြံဉာဏ်ရအောင်ကိုထူးจิตတို့ကျောင်းလာစစ်မယ်စစ်ဆေးရအောင်ပညာရေးဌာနလာစစ်မယ်ဆိုရင်ဒါဟိုကိုထူးจิตအနေနဲ့ဘာတွေရှင်းပြမလဲဒီကျောင်းကဘလို့ဖွင့်တာလဲဘာမှအရေးယူလို့မရဘူးပေါ့နော်ဟိုကူညီတော့ကူညီရမယ်ဆိုရင်အနေအထားမျိုးဖြစ်နေရအောင်ဘလို့တိဆောက်ထားလဲအဲ့ဒါလေးဟိုရှင်းပြပေးနိုင်မလားဗျာကျွန်တော်အဓိကကျွန်တော်တို့လုပ်တဲ့အချိန်မှာကျွန်တော်2005ခုနှစ်မှာစပြီးတော့ထောင်တဲ့အချိန်မှာကျွန်တော်တို့ဆရာဆရာမတွေကဆက်လက်မမရှိဘူးလို့အဖွဲ့အစည်းကလည်းမှတ်ပုံမတင်သေးရမှတ်ပုံမတင်ရသေးပါဘူးကျွန်တော်တို့အဖွဲ့အစည်းမှတ်ပုံတင်တာထိုင်းနိုင်ငံမှာ2009ခုနှစ်မှာကျွန်တော်တို့မှတ်ပုံတင်တာပါဒီအဖွဲ့အစည်းကိုကျွန်တော်တို့စတင်ထောင်တာတော့2000ခုနှစ်ဖြစ်ပေမဲ့ထိုင်းနိုင်ငံမှာမှတ်ပုံတင်တာတော့2009ခုနှစ်မှာကျွန်တော်တို့တင်ပါတယ်ကျွန်တော်တို့စပြီးတော့ဒီအဲ့ကလေးတွေရဲ့အကြောင်းကိုစတင်ထောင်တဲ့အချိန်မှာကျွန်တော်တို့ဒီဟိုရက်ွက်ကနေပြီးတော့ကျွန်တော်တို့အစောပြေလုပ်ငန်းရှင်တွေကျွန်တော်လိုက်ပြီးတော့ဆွေးနွေးတာရှိပါတယ်ဟိုကျွန်တော်တို့ကဒီကလေးလေးတွေကသူမိဘတွေကျွန်တော်တို့ဒီအလုပ်လုပ်ငန်းခွင်သွားတော့ဥပမာဖြစ်ပြပယံလုပ်ငန်းမှာခင်ဗျားကလေးကိုခင်ဗျားခေါ်သွားတယ်ကလေးက5 6နှစ်အဲ့ပယံ site ထဲမှာပဲခင်ဗျားလိုက်ဆော့နေဆိုရင်ခင်ဗျားကိုယ်တိုင်လည်းအလုပ်ကိုတေချာမလုပ်နိုင်ဘူးအဲ့ဒါဥပမာပြောပြတာဆိုတော့ကျွန်တော်ကအလုပ်ရှင်ဆိုလို့ရှင်ခင်ဗျားကလေးမပါလို့ရှင်ကျွန်တော်ပူကြိုက်တယ်ခင်ဗျားကိုပူခိုင်းလို့ရတယ်ဆိုတော့ကျွန်တော်အလုပ်ရှင်တွေကိုအဲ့လိုမျိုးရှင်းပြတယ်ဗျလုပ်ငန်းထဲမှာကျွန်တော်တို့လိုက်ပြီးတော့အဲ့ဒီလိုပါကျွန်တော်ဒီကလေးတွေကိုကျွန်တော်ကဒီ child right ပေါ့ဗျာကလေးခွင့်ရေးလဲကျွန်တော်တို့ကာကွယ်တဲ့သဘောမျိုးလေးပါကျွန်တော်အဲ့ဒါလေးကြည့်ပေးတယ်ဟာသူတို့ပြောတာပေါ့အဲ့ဒီအချိန်မှာကျွန်တော်ကကလေးတွေကိုအဲ့ပုံစံနဲ့ထိုင်းနေမှာကျွန်တော်ကထိုင်းအဖွဲ့အစည်းတွေကိုကျွန်တော်ချဉ်းကပ်တယ်ကျွန်တော်ဒါလုပ်ဖို့တရားဝင်ဟာသူတို့လက်ခံအခုဆိုရင်ဒါဟိုကျွန်တော်အင်ဂျီပေါ့ပြီးရှောက်ဝါခေါင်းဆောင်ဟိုဖြစ်ခဲ့ဘူးတဲ့ကျွန်တော်တို့ဒီ pitch sunshine ဆိုတာအဲ့ဒီရကျွန်တော်တို့ဒီဟိုဥစား foundation for children ဆိုတဲ့အဲ့ဒီ Thai foundation ကကျွန်တော်တို့သူတို့နာမည်တပ်ဖွင့်ပြုတယ်အဲအခုအဲ့လိုမျိုးပေါ့ကျွန်တော်တက်ပြီးတော့ကျွန်တော်တို့လုပ်တယ်ကျွန်တော်2000ခေါ်မှာကြားတဲ့အချိန်မှာတော့ကျွန်တော်ကျွန်တော်ဆိုင်ဖို့ကျွန်တော်တို့တက်ပြီဆိုတော့ကျွန်တော်အစောပြောတယ်သူတို့ရဲ့အစောပြောတဲ့ဒီဟိုပညာရေးဒီအားလုံးတက်ပြရပြီထိုင်းကျောင်းတွေမှာအားလုံးကျွန်တော်တို့ရွှေပြောင်းကလေးတွေတက်လို့ရတယ်လို့ဟိုသူတို့ကတရားဝင်ပြောထားတယ်လीဆိုတော့ကျွန်တော်တို့အဲ့ဗမာဟိုအဲ့ဒီအချိန်မှာလဲကျွန်တော်ကထိုင်းကျောင်းတိုင်းကသူတို့ရဲ့အစိုးရသတ်မှတ်ထားတဲ့ policy ကိုလည်းသူတို့အတိအကျမသိဘူးတချို့ထိုင်းကျောင်းတွေကဒါပေမဲ့ကျွန်တော်တို့ကထိုင်းကျောင်းတွေမှာကျွန်တော်ကဟို advocacy လုပ်ရတယ်ဒါခင်ဗျားတို့ policy ရှိပါတယ်ဒါကဒီလိုဖြစ်ပါတယ်ကျွန်တော်မြန်မာကလေးလက်ခံလို့ရပါတယ်ကျွန်တော်အဲ့လိုမျိုးလိုက်လို့ရနေကျွန်တော်တို့2006တည်းကကျွန်တော်တို့မြန်မာရှိတဲ့ကလေးတို့ support တယ်ကျွန်တော်တို့ကျောင်းလဲကျွန်တော်ရှိတယ်ကျွန်တော်ကထိုင်းကျောင်းကိုသွားလို့ရအောင်ကျွန်တော်ကျောင်းเนี่ยပြင်ပေးတယ်ဆိုတဲ့ဟာကိုထိုင်းဆူရောထိုင်းပြည်သူပြည်သားတွေရောနားလဲတယ်အဲကျွန်တော်ပြောသဘောပေါက်လားမသိဘူးကျွန်တော်တို့ကျောင်းဒီ
ကျွန်တော်တို့တခြားသင်ယူတွေကိုကျွန်တော်တို့တကယ်ပညာရှင်တွေပေါ့ဥပမာဒေါက်တာသိန်းလွင်တို့လိုမျိုးပုံကူတွေကိုသိန်းနိုင်တို့လိုမျိုးပုံကူတွေเนี่ยကျွန်တော်ကဟိုစတွေကကျွန်တော်ညှိပြီးတော့ဒီသင်ယူတွေကိုလည်းပြင်လာတော့အရင်တော့မြန်မာနိုင်ငံကိုအချိန်ကြီးကောင်းတဲ့အချိန်မှာကလေးတွေပြန်မယ်ဆိုရင်ပြန်လို့ရတဲ့ပညာရေးမျိုးကျွန်တော်ကလုပ်ထားတယ်အဓိကတော့ကျွန်တော်တို့ရဲ့ရည်ရွယ်ချက်ကျွန်တော်တို့ရဲ့တကယ်ကိုတည်ကြတဲ့ policy ကတော့ကျွန်တော်တို့ကလေးတွေကိုထိုင်းချောင်းကိုပို့မယ်အဲ့ဒီထိုင်းချောင်းကိုပို့ခွင့်ရတဲ့အဲ့ဒီ policy ကလည်းကျွန်တော်တို့ရဲ့တကယ်ခြေကောင်းလို့သမားကြီးကိုစိတ်ဝင်စားရတကယ်ထိုင်းလူကြီးလူကောင်းပေါ့ဗျာသူတို့ကောင်းနေရတေချာကိုနှစ်ပေါင်းများစွာစူးစမ်းပေးခဲ့တာပေါ့ဒါကျွန်တော်တို့ဆုံးသွားတယ်ကျွန်တော်တို့ဥက္ကဋ္ဌကြီးဟို Christ Church နှောင်းတို့အပါဝင်ပေါ့ဒါကြောင့်2005ခုနှစ်မှာပြတ်ဟန်းထားတယ်ဒါကိုကျွန်တော်ကအဲ့ဒါကိုအကျိုးအသုံးပြုနေတာပဲကျွန်တော်တို့တိတိကျကျကျွန်တော်အကျိုးရှိအောင်လုပ်ရမယ်ဘာဖြစ်လို့ကျွန်တော်တို့ကဒီနိုင်ငံမှာလာပြီးတော့မြန်မာသင်ယူတွေပဲတဲ့မြန်မာကျောင်းတွေပဲကျွန်တော်တို့ကဟိုလာလုပ်နေပါလေပေါ့ဒါကတော့ကျွန်တော်ရဲ့ဟိုတဦးတည်းယုံကြည်ချက်လဲဟိုဖြစ်ရှင်ဖြစ်မဲ့ဒါအလုံးကျွန်တော်တို့တွေ့ခေါ်ရတဲ့ဟာကိုယုံကြည်ရှင်နဲ့ယုံကြည်ပေါ့ထိုင်းပညာရေးစနစ်ကလည်းဒါဘယ်လိုပဲဖြစ်ဖြစ်ဒါမညံ့ပါဘူးဒါသူ့ရဲ့ဥပဒေရကိုကျွန်တော်တို့ကလေးတွေဒီ15နှစ်ထိုင်းနိုင်ငံမှာအလကားပညာသင်ခွင့်ရှိတယ်ဒါကတော့အင်မတန်ကောင်းတဲ့ policy ပဲဒါကြောင့်မို့ကျွန်တော်တို့ကကျွန်တော်တို့ကျောင်းကကလေးတွေကိုကျွန်တော်တို့ထိုင်းဆန်ဆန်မတွေကနှစ်တိုင်းယူရဲဒီကောင်ကတော့ဗနတန်းသွားပြီဒီကောင်ကတော့နှစ်တန်းသုံးတန်းသွားပြီဘာဖြစ်လဲဆိုတော့ကျွန်တော်တို့ရောက်ခွာစားကလေးပြ10နှစ်နဲ့ရောက်လာတဲ့ကလေးကိုကျွန်တော်ထိုင်းကျောင်းတန်းပို့တယ်ဆိုလို့ရှိရင်လည်းထိုင်းကျောင်းမှာအများကြီးအခက်အခဲရှိရလေသူကဖိုင်ဆာကလည်းတလုံးဝမတက်ဘူးထိုင်းဆန်ဆန်မတွေကိုဘယ်လိုလေးစားရမလဲဥစားဘယ်လိုကာဗရာပြုရမလဲဆိုတော့သူခင်ဗျာမသိကြဘူးဆိုတော့ဟိုမှာထိုင်းရကလေးတွေရတယ်ဥမာအသက်ဟို9နှစ်6နှစ်ဆိုလို့ရှိရင်ဥမာသူငရန်တန်းဆိုတော့ကိုလူတွေက10နှစ်17နှစ်ဆိုအဆင်မပြေဘူးလေဆိုတော့အဲ့ဒီအချိန်မျိုးတွေကိုကျွန်တော်ကထိုင်းကြည့်ပြတာကျွန်တော်တို့ဒါကြောင့်မလို့အခုဆိုရင်ကျွန်တော်တို့ဒီထိုင်းအငှားခရိုင်မှာရှိတဲ့ထိုင်းအစိုးရကျောင်း44ကျောင်းမှာကျွန်တော်တို့ဒီနှစ်ကျွန်တော်တို့ကလေး900ကျော်ကျွန်တော်တို့ပို့ထားပြီးပြီတစ်ချိန်ထဲမှာပဲကျွန်တော်တို့ကျောင်းမှာလည်း600လောက်ရှိတယ်နောက်ကျွန်တော်တို့အဲ့ဒီထိုင်းကျောင်းမှာရှိတဲ့ကလေးတွေကိုလည်းကျွန်တော်တို့ပညာသင်စုတွေပေးနေတယ်အဲ့ဒါကျတော့ကျွန်တော်တို့ထိုင်းလူမျိုးကလေးငယ်တွေပါကျွန်တော်တို့ပညာသင်စုတွေပေးထားတယ်ထိုင်းနေလည်းတချို့အင်မတန်ဆင်းရဲတဲ့တာမန်ပြည်သူပြည်ဟိုဟာလေးတွေရှိတယ်ဆိုတော့ကျွန်တော်တို့ပြီးခဲ့တဲ့ဒီနှစ်ကျွန်တော် scholarship မှာအားလုံးလူ40ကျွန်တော်တို့ပေးတဲ့အချိန်မှာထိုင်းကဟို30လောက်ရှိတယ်ဗာအထက်ကမ်းကျောင်းသားတွေပေးတာမဟုတ်ဘူး scholarship ကအဲ့ဒါကျွန်တော်တို့10ယောက်လောက်ပဲကျွန်တော်တို့မြန်မာကလေးတွေပါတယ်ဆိုလိုချင်တာကဒါကျွန်တော်တို့ရဲ့ဟိုပညာရေးကျွန်တော်တို့ဒီရီမန်ချက်နဲ့ကျွန်တော်တို့ရဲ့တမူပါလာကတော့ integration ကျွန်တော်တို့ထိုင်းကျောင်းကိုပို့မှာကျွန်တော်ထိုင်းကျောင်းကိုပို့ဖို့ကျွန်တော်တို့ကလေးတွေကိုပြင်ဆင်ပေးနေတာโอเคအဲ့တော့ဟိုဆိုတာချုပ်မယ်ဆိုရင်တော့အနှစ်ချုပ်ကတော့တရားဝင်မှတ်ပုံတင်တယ်ပြီးရင်ထိုင်းကလူကြီးလူကောင်းတွေနဲ့ဒီအုပ်ချုပ်ရေးအဖွဲ့မှာပါတယ်ပြီးရင်ဒီဒေသန္တရသူ့ဒေသလိုက်လွန်းညီထွေရှိတဲ့ပညာရေးကိုဆက်ဆက်ဆောင်ရွက်တယ်ပေါ့နော်အဲ့အတွက်ဒါခိုင်မာတဲ့အဖွဲ့အစည်းအနေနဲ့ရပ်တည်နိုင်တယ်ပေါ့အဲ့လိုကျွန်တော်နားလဲပါတယ်ဟုတ်ပြီအဲ့တော့အခုဘာပဲပြောပြောကိုထူးချစ်ရအခုကျွန်တော်တို့တန်းနဲ့ချီတဲ့မြန်မာအလုပ်သမားတွေရဲ့ကလေးတွေရှိတယ်ဒီကလေးတွေအခုကကိုထူးချစ်ကပြောရဆိုကျောင်းက200လောက်ရှိတယ်ဒါတွေကစိုးရင်ရပြီပိတ်မယ်ဆိုရင်သူတို့အတွက်ကလေးတွေပညာရေးကဟိုကဖြစ်ပြီဆိုတော့ဘာတွေလုပ်ဖို့ရှိလဲကိုထူးချစ်အနေနဲ့ရောအဲ့မှာပညာရေးအတိုင်းဝိုင်းပေါ့နော်ပညာရေးအတွက်ဆောင်ရွက်နေတဲ့ NGO ပဲဖြစ်ဖြစ်ဟိုကိုထူးချစ်တို့ဖြစ်ဖြစ်ဘာတွေကဆောင်ရွက်လို့ရမလဲဗျာဒီဓာတ်တွေပြန်ပြေလည်သွားအောင်နိဟုတ်ဒါတော့ရှင်းပါလေအခုကျွန်တော်လည်းအခုဒီဘန်ကောက်ကိုကျွန်တော်ရောက်နေတယ်ရှေ့ပြောင်း migrant ပညာရေးကိစ္စတွေကျွန်တော်လာဆွေးနွေးတာရှိတယ်17ရက်နေ့မှာကျွန်တော်လွှတ်တော်မှာအထိကျွန်တော်တို့ဆွေးနွေးဖို့ကျွန်တော်တို့ဒီအစိုးရမဟုတ်ပေမဲ့လည်းဒီထိုင်းနိုင်ငံမှာပဲအများဆုံးဟိုနိုင်ထားတဲ့ပါတီပေါ့အရင်တော့ကတော့ move forward အခုကျတော့ဒီ people party ပေါ့နော်အဲ့ဒီပြည်သူပါတီဆိုတဲ့ဟာတော့တို့ကအဲ့ဒီဟာနဲ့ committee ပေါ့လေကျွန်တော်တို့ဒီရှေ့ပြောင်းလို့သမားနဲ့ဒီဒုက္ခသည်များဆိုင်ရာ committee လိုမျိုးပေါ့အဲ့ဒီ committee ရနေပြီးတော့ဒီကျွန်တော်တို့လွှတ်တော်မှာဆွေးနွေးဖို့ရှိတယ်ဟိုဟာလေပေါ့နော်သူတို့ဘာလို့ဆွေးနွေးမယ်ဆိုတဲ့အားလေးကျွန်တော်ခုဘာသာပြန်နေအပဲ့ါဒတီယ်ကကျွျန်ွတန်ော်တအိဲ့ုဒ့ါကဆွေးနွေးမယ်ဆိုတာအခုဗမာအကြောင်းကိစ္စကိုဆွေးနွေးမှာလဲဟုတ်တယ်အဲ့ဒီဆိုမှာအဲ့ဒီအဓိကအပြင်အဲ့ဒီမြန်မာရွှေ့ပြောင်းအလို့သမားဒီကကြောင်းပိတ်ခံရတဲ့ကိစ္စနဲ့ပတ်သက်ပြီးတော့ဘယ်လိုမျိုးအဖြေရှာမလဲဘာလို့တင့်နေဆိုတော့သူတို့ကအဲ့ဒါခုလက်ရှိကျွန်တော်သိထားသလောက်ကတော့ဥပဒေအရရှိပြီးသားပဲဒီကလေးတွေကို15နှစ်ပြန်သင်ပေးရမယ်ဆိုတော့ကျွန်တော်တို့ကလည်းအထိုင်းဆိုးမှာလည်းတာဝန်ရှိတယ်အဲ့ကိစ္စဒီဘယ်လိုဖြစ်စင်မလဲဒီကလေးတွေကြောင်းနဲ့ရောက်ဖို့ဘယ်လိုဖြစ်စင်မလဲကျွန်တော်တို့ပြည်နယ်မှာဆိုဘယ်လောက်ထိဟိုဖြစ်လဲဆိုရဲတွေအားစားမိဘတွေကိုလိုက်ပြောတယ်မင်းတို့ကလေးတွေ16နှစ်မပြည့်ခင်အလုပ်မခိုင်းနဲ့တော့ပြီးလို့ရှိရင်ဟိုမှာကျွန်တော်တို့ FED ကြောင်းကိုပို့ဆိုပြီးတော့တခါကျတော့ရဲတွေကိုယ်တိုင်ကကလေးတွေကိုခေါ်ပြီးတော့ကျွန်တော်တို့ကြောင်းလာပို့ပေးတယ်အဲမြန်မာအလုပ်သမားတွေရဲ့ဒါသူတို့ကလေးတွေကိုခိုင်းစားဖို့သူတို့ကြောင်းနေတဲ့အချိန်မှာတော့ဟောပဲ14 15နှစ်လောက်ဆိုမရဘူးဆိုတော့အဲ့လိုမျိုးပေါ့ဗျာဒါက
ဥပဒေရရှိပြီးသားလို့ပြောလို့ကျွန်တော်နားလဲတယ်။နောက်ပြီးခဲ့တဲ့လထဲမှာလည်းကျွန်တော်ဟိုကလောကိုသတိနဲ့တော့သိလားမသိဘူးဒီချွန်ပူလီမှာအဲ့လိုပဲပထမဦးဆုံးကတော့မပိတ်လို့မရဘူးဖမ်းမယ်ပါညာစီးမယ်ဆိုတော့ပြောတဲ့ချိန်မှာပဲလူ့ခွင့်ရေးကော်မရှင်ကိုအဲ့ဒီကိစ္စရောက်သွားတယ်လူ့ခွင့်ရေးကော်မရှင်ကအဲ့နေရာကိုဆင်းသွားတယ်ပြီးတော့လူ့ခွင့်ရေးဆက်တဲ့ချိန်မှာကျွန်တော်တို့လည်းအဲ့လူ့ခွင့်ရေးကော်မရှင်နဲ့ကျွန်တော်တို့တွေ့တယ်အဲ့ချိန်မှာပဲနောက်ပြီးခဲ့တဲ့လထဲမှာကျွန်တော်မမောဆိုရှင်ပြီးခဲ့တဲ့လ17ရက်ထင်တယ်ပြောကျွန်တော်အဲ့ဒီနေရာဟိုကျွန်တော်တို့တကယ်လက်ဝှေ့ကျော်ဟိုဘရွန်ဒီကတော့ကျွန်တော်ခေါ်သွားသေးတယ်အဲ့ဒီကြောင်းကိုလာဖွင့်ပေးတာခင်ဗျမြို့ပိုင်ကိုယ်တိုင်လာဖွင့်ပေးတယ်တော့သူ့ရဲ့ကော်မတီထဲမှာရှိတဲ့ရဲတွေရောဟိုကျွန်တော်တို့အကုန်လုံးလာဖွင့်ပေးသူကိုယ်တိုင်ပဲမိကွန်ပြောသွားတယ်ဒါကျွန်တော်တို့မှလည်း record ရှိတယ်တခြားဌာနဆရာတွေပါဒီရှင်းပြအလို့သမားကလေးငယ်တွေအကြောင်းလာကူပါဆိုပြီးတော့သူပြောသွားတယ်အဲ့ဒါဘုန်းကြီးကျောင်းထဲမှာဖွင့်တဲ့ကျောင်းကလေးပြား50နေရာလောက်တော့အခုရှိသွားမယ်ဆိုလိုချင်တာကဒါကြောင့်မလို့ကျွန်တော်တို့အနေနဲ့ကတော့ဒီဟိုဘလူဘောပဲပြောကျွန်တော်အနေနဲ့တော့ဒါတကယ်ကိုအကောင်းမြင်တယ်ဟိုသူတို့ဒီဒါကတော့သူတို့ဒါကျွန်တော်ရှင်းပြအလို့သမားကလေးငယ်တွေရဲ့ကျောင်းပညာရေးကိစ္စကတော့အစိုးရအနေနဲ့လုပ်ကိုလုပ်ပြီးမယ်လို့ကျွန်တော်အနေနဲ့ယုံကြည်တယ်ဒါပေမဲ့တစ်ချိန်တည်းမှာပဲဟိုစီးနဲ့ကန်းနဲ့နှီးမှန်လမ်းမှန်ကျွန်တော်တို့ဖွင့်လို့ရအောင်ကျွန်တော်တို့လုပ်လိမ့်မယ်ဒါကျွန်တော်တို့အချို့တို့ဝါရီဆိုလို့ရှိရင်ဒါတကယ်စီးပွားရေးတစ်ခုလို့လုပ်နိုင်မျိုးလို့ကျွန်တော်တို့တွေ့ရတယ်ဒါပုံပုံလင်းပြောတာအဓိကဟိုထိုင်းဆရာသမားကြီးလည်းလုံလောက်လောက်မခန့်တာဘူးနောက်ပြီးတော့သူတို့ရဲ့အဲ့ဒီအဖွဲ့အစည်းတစ်ခုရဲ့ဝင်ငွေထွက်ငွေတွေလည်းစနစ်တကျမရှိဘူးနောက်တစ်ခုသူတို့ကဒီနောက်ပြီးတော့ဒီငွေတွေကိုဘယ်လိုသုံးဆွဲထားတယ်နောက်ပြီးတော့အဲ့လိုမျိုးထိုင်းဆိုးအောင်ကျွန်တော်ပေးရမယ်ဆိုတော့ပြောတဲ့ငွေစင်းအစီအကံတွေလည်းကျွန်တော်သူတို့မှာအစီအပြည့်ရှိဖို့မရဘူးဆိုတော့တချို့ကြောင်းနေပေါ့လေကျွန်တော်တွေ့ရတာဆိုတော့အဲ့ဒါတွေကလည်းခင်ဗျအစိုးရပြောတဲ့ဥပဒေကမကိုက်ညီဘူးဆိုရတယ်မှာသူတို့ဆွဲပြီးတော့ဟိုထည့်လို့ရတဲ့ကိစ္စတွေဆိုတော့ကျွန်တော်တို့အစိုးရပြောသလိုမျိုးကျွန်တော်တို့ကြတော့တရားဝင်ထိုင်းနေပဲပါတယ်ကျွန်တော်တို့ဒီကော်မတီလေအဲကျွန်တော်တို့ရဲ့ဒီဖောင်ဒေးရှင်းကထိုင်းနေကြီးပဲကျွန်တော်ကအဲ့ထိုင်းနေခန့်ထားတဲ့ကျွန်တော်က executive ဒါကျွန်တော်ကကျွန်တော်ပဲဟိုတီထောင်တဲ့လူဖြစ်ဖြစ်ဖောင်ဒါပဲဖြစ်ဖြစ်လက်ရှိရဲ့ဒီကျွန်တော်တို့တရားဝင်မှုရကျွန်တော်ကအဲ့ဒီကော်မတီကခန့်ထားတဲ့ကျွန်တော်က executive director ဖြစ်တယ်ဆိုတော့ဒါကတကယ်ကိုပွင့်လင်းမြင်တာလေကိစ္စဖြစ်တယ်ငွေစင်ရင်းဒီတကြက်တပြားစားကျွန်တော်တို့မှာငွေစင်းဌာနရှိတယ်အိုင်းလူမျိုးနှစ်ယောက်ဦးဆောင်တာဝန်ယူထားတဲ့ကျွန်တော်တို့ငွေစင်းဌာနရှိတယ်အဲ့ဒါကျွန်တော်တို့နှစ်တိုင်းကျွန်တော် audit report ကကျွန်တော်ပေးရတယ်เนาะကျွန်တော်တို့အဲ့ဒါတွေကလည်းကျွန်တော်တို့ထင်တယ်ဗျအဲ့ဒါတွေကလည်းလူလိမ့်မယ်အရေးကြီးတယ်เนาะကျွန်တော်တို့ဝန်ထမ်းခန့်ထားမှုတွေကျွန်တော်တို့ကျတော့ကျွန်တော်ရဲ့ဝန်ထမ်းတွေဒီစေတနာဝန်ထမ်းတွေအနေနဲ့ဒါထိုင်းဆိုးအားကအလုပ်လုပ်ခွင့်လက်မှတ်ဝတ်ပါမယ်ပေးပြီးတော့ကျွန်တော်ကလုပ်နေတာဖြစ်တဲ့အဲ့ဒါမလို့ပေါ့ဒါတွေကဟိုတကယ်လို့အားလုံးပေါ့ဗျာထိုင်းဆိုးအားသတ်မှတ်ထားတဲ့ဥပဒေနဲ့အညီလုပ်ခဲ့ဆောင်ရွက်ဖို့ကတော့ဒါအင်မတန်မှခက်ပါတယ်ဒါပေါ့လေဒါပေမဲ့ကျွန်တော်အစိုးရပြောသလိုမျိုးသူတို့ရဲ့ဒီဒေသခံထိုင်းလူမျိုးတွေတာမန်ထိုင်းအယက်သားတွေဟိုကျွန်တော်ထိုင်းဒီဟိုအာဏာပိုင်တွေဟိုကျွန်တော်တို့ဒီလက်နက်ကိုင်တပ်ဖွဲ့တွေအဲ့ဒါလူကုန်ကူးမှုအဲ့လိုမျိုးတွေဆိုကျွန်တော်ပူးပေါင်းဆောင်ရွက်တယ်ဆိုတော့ဘာပဲပြောဗျာတခါတည်းမှသူတို့လည်းလူသားတွေပဲဒီကလေးတွေပညာတတ်တာသူတို့မြင်ချင်တာပဲပိုအရေးကြီးပါတယ်ဒါကကျွန်တော်တကယ်မလို့ကျွန်တော်ကတကယ် positive view ကပြောပါတယ်ဒီကလေးတွေကကြောက်မနေရဘူးဆိုလို့ရှိရင်ဒါကကျွန်တော်တို့နိုင်ငံကလူမျိုးတွေကြီးပဲအစိုးရကိုခံစားရမှာမဟုတ်ဘူးလက်ရှိကျွန်တော်တို့ရောက်နေတဲ့ထိုင်းနိုင်ငံနဲ့ထိုင်းလူမျိုးတွေပါဒီအဲ့ဒီရဲ့စိုးကျိုးတွေတို့ခံစားရလိမ့်မယ်ဒါကြောင့်မလို့ဘာပဲပြောသူတို့အနေနဲ့ကတော့အင်မတန်မှကျွန်တော်တို့သုတေသနကောင်းတဲ့နိုင်ငံလည်းဖြစ်တယ်သူတို့ကတော့တစုံတရာရှစ်ပြောင်းပညာရေးတို့သူတို့ကူညီဆောင်ရွက်လိမ့်မယ်လို့ကျွန်တော်မျှော်လင့်နေသူတို့မှလည်းဥပဒေလည်းသူတို့တည်တည်တံ့ပြတ်ဟန်ပြီးသားဖြစ်နေပါโอเคအဲ့တော့ဒီလွတ်တော်အစည်းအဝေးကိုကိုထုချစ်တက်ဖို့ရှိလားဟိုဒါမှမဟုတ်လည်းအကြံပြုချက်တွေပဲပေးဖို့ရှိလားဗျအဲ့ဒါလေးလည်းသိလို့ပါအသေးစားတာတစ်ခုကတော့ကျွန်တော်အကြံပြုချက်ကတော့ကျွန်တော်ပေးဖို့ပေးရပါမယ်ကျွန်တော်လည်းဒီကျွန်တော်ရဲ့တချို့ကျောင်းတွေကဆိုးရိမ်ချက်ရှိတယ်ကျွန်တော်ကအခုဘန်ကောက်မှာဆိုတော့ကျွန်တော်ရဲ့ကျောင်းတွေရှိတဲ့နေရာကျွန်တော်ပြန်ပါမယ်နောက်တစ်ခုကလည်းအဲ့ဒီပိတ်ခန့်ထိတဲ့ကျွန်တော်စုရထန်ကြီးကျောင်းကကျောင်းသားမိဘတွေတချို့ကျောင်းကဆေးဝါးတွေအဲကျောင်းကဆရာဆရာမတော်ဝင်ကနေကျွန်တော်တို့တွေ့ဖို့ဟိုတင်းရနေမှာကျွန်တော်တို့တွေ့ဖို့သူတို့လည်းစောင့်နေကြတယ်ဆိုတော့ကျွန်တော်အဲ့ဒါသွားမယ်ဒါပေမဲ့ကျွန်တော်လူကိုယ်တိုင်မလာနိုင်ဘူးဆိုလို့ရှိရင်တော့ကျွန်တော်ကတော့ဒီကျွန်တော်ရေးထားတဲ့ဟာလေးကိုကျွန်တော်သူတို့တော့လှမ်းပို့ပေးမယ်အဲ့လိုမျိုးပေါ့တကယ်လို့ဖြစ်နိုင်လို့ရှိရင်တော့သူတို့ကတော့လူကိုယ်တိုင်လာဖို့ပေါ့ဗျာဒါကျွန်တော်ရဲ့ကော်မတီကတော့ကျွန်တော်အကြောင်းကြားတယ်ဒါ17ရက်နေ့မှာတော့သူတို့အဲ့လွှတ်တော်မှာသူတို့အဲ့ဒီကိစ္စဆွေးနွေးတဲ့အချိန်မှာကကျွန်တော်တို့ကပညာရေးကိုလုပ်နေတဲ့ကျွန်တော်တို့လုပ်နေတဲ့ပုံစံထိုင်းလူထုနဲ့ထိုင်းရဲ့ဒီအစိုးရဖွဲ့စည်းတွေထိုင်းလုပ်ငန်းရှင်တွေကိုယ်တိုင်ကလက်ခံပြီးတော့ကျွန်တော်တို့ဝိုင်းဝန်းကူညီပေးနေတဲ့ဒါဘာပြောသူတို့ဖိန်ကပြည်နယ်ရလဲကောင်းတယ်ပေါ့အဲ့ဒီဟိုပါဒီ moderate ဖြစ်တယ်ပေါ့ဗျာသူတို့အနေနဲ့ကဒါစံပြလူမျိုးလူမျိုးသူတို့တတ်မှတ်ထားပြီးတော့ပြောတယ်ကျွန်တော်တို့လည်းလာစစ်ဖို့ပြုဖို့တော့ကျွန်တော်တို့တော့အခုအချိန်ထိတော့အကြောင်းကြားတာမရှိသေးပါဘူးဟုတ်ကဲ့
โอเคအဲ့တော့အခုကျွန်တော်တို့စစ်ကောင်စီမြန်မာတန်ရုံးဝါဘာတွေကူညီပေးလို့ရနိုင်လဲဗျာဘာလို့ဆိုတော့စစ်ကောင်စီကလည်းတချို့တရားဝင်အလုပ်သမားတွေစီကသူအခွင့်ယူနေတာပဲလေเนาะသူတို့ agency နဲ့သွားတဲ့ဟာတွေရှိတော့စစ်ကောင်စီနေလဲတစုံတရာသူတို့ဟိုတာဝန်ရှိမယ်ထင်တယ်သူတို့ကရောဘာကြားလဲဗျာတန်ရုံးဝါဒီကိစ္စတွေဘာတွေလုပ်ပေးမယ်လို့ကြားလဲဒီပြန်ပြန်တက်ပြောမယ်ဆိုလို့ရှင်တော့ခဏရှင်းတော့အလုပ်သမားရေးကိစ္စကိုကူညီဖို့ဆိုလို့ရှင်တော့ခဏပြောတဲ့ဒီစက်ကောင်စီရှိတယ်လို့တခြားအစိုးရအဖွဲ့စည်းတစ်ခုလည်းရှိတာပေါ့ဗျာဆိုတော့အဲ့ဒီအစိုးရတွေမှာလည်းပူတာဝန်ရှိတယ်ရှိလားပေါ့ကျွန်တော်ပြောချင်တယ်ဘာဖြစ်လို့သူတို့ကိုယ်နိုင်ကလည်းဒီရှင်းပြောအလုပ်သမားတွေရဲ့ဟိုလုပ်စာကိုချွင်းနှဲစာတွေကိုစားနေရတဲ့အစိုးရတွေဖြစ်တယ်ကျွန်တော်အနေနဲ့တော်တော်လေးတော့အံ့ဩတယ်ထူးဆန်းတယ်ဘယ်အစိုးရအဖွဲ့မှာအဲ့ဒီကိစ္စကိုထပ်ပြီးတော့ဘယ်လိုလုပ်သင့်ပါတယ်ဘယ်လိုလုပ်ကူပါမယ်ဘာလို့စဉ်းစားမယ်ဆိုတာမျိုးဒါလာပြောတာမျိုးကျွန်တော်မတွေ့ရအောင်ဆိုတော့ဒါကြောင့်မလို့ကျွန်တော်အနေနဲ့ဒီချိန်မှာတော့လက်ရှိပေါ့ဗျာဒါခိုင်းဆိုးအနေနဲ့ဟိုအဆိုးရလို့သတ်မှတ်ထားတယ်ဥမာစကားစားတော့ဟိုပိုအရေးကြီးလို့ကျွန်တော်အနေနဲ့ပြောချင်တယ်ဘာသူတို့အနေနဲ့ကလည်းအဆိုးရဆိုတဲ့ချိန်ထဲမှာပဲဒီအလုပ်သမားတွေကိုကျွန်တော်တို့အခွန်ပေးရမယ်အခွန်25ရာခိုင်နှုန်းငွေ25ရာခိုင်နှုန်းကလည်းငွေပြန်လွှဲရမယ်ဘာညာဆိုပြီးတော့နေ့တိုင်းပြောနေတယ်အခွန်တောင်းနေတယ်ဆိုတော့ကျွန်တော်ကအစိုးရတွေကအခွန်ပေးချင်အောင်လို့လှုပ်ဆင်ချင်တယ်အခွန်လိုချင်လို့ရှင်တော့အခွန်ပေးချင်အောင်လို့ဘယ်အစိုးရဖြစ်ဖြစ်တော့ဟိုလှုပ်သင့်တယ်ကွာကျွန်တော်ထင်တယ်တော့ဒီရှစ်ပြောင်းလို့သမားတွေဆိုရယ်သူတို့ပတ်စံကအလကားရနာမို့ ADN ဆက်ရအလကားရလာတာမို့သူတို့တခါချွေးနေကြတယ်အသက်အန္တရာယ်တွေနဲ့ခင်ဗျာလူကုန်ခံရမှုရဲ့ဒီဘေးအန္တရာယ်တွေကလုတ်ကင်းလို့တာဒီလုပ်ငန်းတွေလုတ်ပြီးတော့ဒါပေးနေရတာဆိုတော့သူတို့လည်းခင်ဗျာဘယ်အစိုးရဖြစ်ဖြစ်ခင်ဗျာတာဝန်ရှိတယ်လို့ကျွန်တော်အနေနဲ့ပြောချင်တယ်ဒါကြောင့်မလို့ဟုတ်ကဲ့အအဲ့စတိော့ုးရတွေကအခုဘာမှမကြသေးဘူးပေါ့နော်အတန်ယုံကလုတ်တာကိုထူးချစ်ပြောလို့ခေါင်းထဲဝင်လာတာလေကျွန်တော်ခေါင်းထဲဝင်လာတာအခုအမျိုးသားညီညွတ်ရေးဆိုတာ NUG ဆိုရလေ NUG ဆိုရဆိုရင် तू ကဝန်ကြီးဌာနအခုဒါနဲ့ပတ်သက်နှစ်ခုလောက်ရှိတာနော်ကျွန်တော်ပညာရေးဝန်ကြီးဌာနရှိတယ်နောက်တစ်ခုကအလုပ်သမားဝန်ကြီးဌာနရှိတယ်ဒါဆိုရင်သူတို့ဒီဝန်ကြီးဌာနနှစ်ခုရဲ့အားနဲ့ဝင်ရောက်ကူညီမယ်ဆိုလဲဒါကျွန်တော်ဟိုဖြစ်နိုင်မထင်နဲ့နော်အဲသူတို့ဘာတွေကိုထူးချစ်အကြောင်းကြားတာရှိလားဘာတွေလုပ်ဖို့ကြားလဲဗျမြေပြင်မှာကိုတထရခင်ဗျအဲ့လိုတော့နောက်လာတော့မကောင်းဘူးတယ်လေဆိုတော့ကျွန်တော်တို့တော့ဘယ်လိုမှတော့တို့ကလည်းဟိုမဆက်သွယ်ပါဘူးဘာမှလည်းတို့ထင်တာလဲကျွန်တော်တို့လည်းဆက်သွယ်ကြအကြောင်းမရှိဘူးလို့ပဲတို့တတ်မှတ်မှာပေါ့ဆိုတော့တေချာတစ်ခုကတော့ကျွန်တော်တို့ဘာမှမထောက်ပံ့ဟိုဘာမှတော့ကျွန်တော်တို့မဆက်သွယ်လာဘူးဘာတွေပူးပေါင်းဆောင်ရွက်လို့ရနိုင်လဲဘာတွေနဲ့ကူညီပေးလို့ရတယ်ဆိုတော့မရှိပါဘူးဒါပေမဲ့ဟိုတခြားပေါ့ဗျာဒီထိုင်းလူမျိုးတွေအနေနဲ့ကတော့ရှိတယ်ဒါကထူးခြားချက်ကျွန်တော်နဲ့အရင်လောက်ကခံပြက်တွေကျွန်တော်ဘာဖြစ်လို့ဆိုအဲ့ထိုင်းသတင်းစာထဲမှာလည်းအင်မတန်ရေးတာဟုတ်တာတွေကထိုင်းလို့လည်းရေးထားတော့ကျွန်တော်အဲ့ဒါလေးတွေ share လာပြီးတော့ကျွန်တော်ရဲ့ community ရဲ့လူတွေကရောကျွန်တော်မေးတယ်နောက်တစ်ခုကျွန်တော်နဲ့သိတဲ့တခြားပညာရှင်တွေကလည်းကျွန်တော်မေးတယ်သူတို့အနေနဲ့ဘာကူညီပေးရမလဲဘာလို့လဲပေါ့ဆိုတော့အခြေအနေလေးဆိုတော့အစောပြောတာပဲဒါထူးခြားချက်ကတော့အင်မတန်မှတာဝန်ရှိလို့သတ်မှတ်တဲ့အစိုးရနှစ်ခုပေါ့ဗျာဒါသူတို့အနေနဲ့အစိုးရလို့သတ်မှတ်တဲ့လူတွေကအစိုးရနှစ်ခုလုံးကတော့ဘာမှကျွန်တော်အနေနဲ့ပေါ့သူတို့ပါသူတို့ပြောတာလည်းရှင်းရှင်းပဲကျွန်တော်အနေနဲ့မသိပါဘူးသူတို့အဲ့ဒါကိုစိတ်ဝင်စားမှုမပြတာမျိုးလည်းကျွန်တော်အနေနဲ့မတွေ့ရပါဘူးခုလောစက်ပဲနော်ဟကိုုတ်သကဲဖြစ်နေကမိုဲ့ကျေးဇူးတင်တယ်ကိုသူတို့ရိုက်ရိုက်ကမေးကြည့်တာကောင်းပါတယ်ဟုတ်ဟုတ်ကဲ့ကျေးဇူးတင်တယ်အဲ့တော့နောက်ဆုံးအနေနဲ့ကုထုချစ်က220နီးပါးဒီပညာရေးလုပ်ငန်း FED Foundation နဲ့ဆောင်ရွက်လာဆိုတော့ရှင်နေအားလို့ပို့ပြီးတော့သုံးသပ်နိုင်တော့နောက်ဆုံးအနေနဲ့ဘာတွေအကြံပြုချင်လဲကုထုချစ်စိတ်ထဲမှာဘာတွေရှိလဲဒီเจ้าတွေပြန်ပြီးအဆင်ပြေလာဖို့အတွက်မြန်မာเจ้าသားတွေအတွက်ကိုကျွန်တော်ကိုယ်တိုင်လည်းစာတင်နေနေပေါ့ဗျာလွန်ခဲ့တဲ့နှစ်20လောက်ကအဲ့ဒီ top up ဖုန်းမှာစာလေးကိုကျွန်တော်ကိုယ်တိုင်တော့မတင်ဘူးအဲ့အကြောင်းမှကျွန်တော်တောင်းခံရှင်တို့ကျွန်တော်ဤထိုင်းရဲ့စစ်တပ်ကဖမ်းတာစီးတာခံပြီးတော့ကျွန်တော်အချုပ်ကျွန်တော်ကြခဲ့ပူပါတယ်ပညာရေးလုပ်ငန်းလုပ်လို့ပေါ့လေဆိုတော့ကျွန်တော်အနေနဲ့တော့စိုးရိမ်တယ်အခုလည်းကျွန်တော်ဟိုတလောကကျွန်တော်ဆရာဆရာမတွေ6ယောက်ဟိုဖမ်းဆီးခံထားရတာမျိုးတွေကျွန်တော်ကြားရတယ်ကျွန်တော်အခုကျွန်တော်ဒီလောက်ကအချုပ်ထဲမှာရှိရလို့ကျွန်တော်သိနေပါတယ်ဆိုတော့အခုလည်းကျွန်တော်ကဒီအဲ့ဒီဆက်ဆံမှုတွေကိုကျွန်တော်တို့ဒီအပြစ်ပေးအရေးယူမယ်ဟိုကျွန်တော်တို့တရားစွဲဆိုမယ်ဆိုတဲ့ဟာမျိုးတွေပြင်ဆင်နေတာဟာမျိုးတွေလည်းဒါတို့ဟိုကျွန်တော်တို့တိတိကျကျပေါ့နော်သတင်းစာရှင်းလင်းပွဲမှာလည်းသူတို့ထိုင်းစိုးအနေနဲ့ကျွန်တော်တို့ပြောသွားပြီးဖြစ်ပါတယ်ဒါကျွန်တော်အနေနဲ့တော့ဒါကြောင့်မလို့ဒီဆက်ဆံမှုတွေကိုအပြစ်ပေးအရေးယူမှာကျွန်တော်အနေနဲ့အင်မတန်မှဟိုစိုးရိမ်ပါတယ်ဘာဖြစ်လို့ဆိုတော့ဒီရှင်းပြောလို့သမားပညာရေးကိုလုပ်နေတဲ့တခြားယာနဲ့ထောင်နဲ့ရှိတဲ့ဆက်ဆံမှုတွေလည်းအားစိတ်ဓာတ်တွေကျဆင်းသွားမှာကျွန်တော်အနေနဲ့ဟိုစိုးရိမ်ပါတယ်ဒါကြောင့်ကျွန်တော်အနေနဲ့တော့ဒီပြောချင်တာကကျွန်တော်အနေနဲ့ထိုင်းစိုးရကတော့ဒါဘာပဲတစုံတရာကျွန်တော်တို့ဒီရှင်ပြောင်းလို့ဒီမှာကျောင်းလေးတွေပေါ်ရအောင်တော့သူစနေတကြတော့လုပ်လိုက်ပဲလို့ကျွန်တော်တို့ယုံကြည်ပါတယ်ဒါပေမဲ့တစ်ချိန်တည်းမှာပဲကျွန်တော်တို့ကကိုယ်နိုင်ငံကိုယ်လူမျိုးတွေပဲဖြစ်တော့လက်ရှိကိုယ့်ကို
အစိုးရပါလို့ပြောနေတဲ့လူတွေအနေနဲ့ကတော့ပို့ပြီးတော့တောင်းရှိတယ်လို့ကျွန်တော်အနေနဲ့ပြောချင်ပါတယ်ဟုတ်โอเคกูดูชื่อเจซูหมายจะมาแล้วกูโหลမျိုးไทม์มาဖြစ်နေတဲ့เจ้านี่ปိတ်ခံရတဲ့ကိစ္စနဲ့ပတ်သက်ပြီးအသေးစိတ်အကြံပြုရှင်းလင်းသွားတဲ့အတွက်เจซูထူးတက်ပါဗျာကျေးဇူးတင်ပါတယ်ခင်ဗျာဟုတ်ကဲ့ပါကျေးဇူးโอเคกูทูชื่อရဲ့လုပ်ငန်းရဲ့လည်းအောင်မြင်ပါစေဗျာကျေးဇူးပါ